မင်္ဂလာမနက်ခင်းပါရှင်မြစီမ TV ရဲ့ Match 14ရက်နေ့မနက်7:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမူပါဒီကနေ့မှာတင်ဆက်ပေးတော့မယ့်သတင်းတွေကတော့ဖလန်းမြွနယ်နေအိမ်တွေကိုမီးရှို့ဖို့စူးစမ်းသူတွေကိုချင်းကကွေတပ်ဖွဲ့ကဖမ်းဆီးတဲ့သတင်းဖေဖိုင်လာအတွင်းတိုက်ပွဲတွေမှာစစ်ကောင်စီတပ်သား42ဦးသေဆုံးဟုချင်းမျိုးသားအဖွဲ့ချုပ်ထုတ်ပြန်တဲ့သတင်းဘုရားထောင်မြို့နယ်45လက်မှနေတဲ့တက္ကသိုလ်ကျောင်းသား၄ဦးဖမ်းဆီးခံရတဲ့တဲ့မတူပီမြို့နယ်စင်တလန်ဒေသမှာနန်းစီတရားဝန်ထမ်းတွေအသွာအလာမလုပ်ဖို့ချင်းကာကွယ်ရေးတပ်မတူပီထုတ်ပြန်တဲ့တဲ့အစရှိတဲ့တဲ့နှစ်ကိုတင်ဆက်ပေးသွားမှာပါဦးဆောင်တဲ့တဲ့ဘုံအနေနဲ့ဖလန်းမြို့နယ်နေအိမ်တွေကိုမီးရှို့ဖို့စူးစမ်းသူတွေကိုချင်းကာကွယ်ရေးတပ်ဖွဲ့ကဖမ်းဆီးတဲ့တဲ့ကိုတင်ဆက်ပေးကြပါမယ်ချင်းပြည်နယ်ဖလန်းမြို့နယ်အတွင်းနေအိမ်တွေကိုမီးရှို့ဖို့လုဆောင်ခဲ့သူ၃ဦးကိုဖမ်းဆီးထားတယ်လို့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF ကမတ်လ13ရက်နေ့မှာထုတ်ပြန်ထားပါတယ် CCTV မှတ်တမ်းတွေနဲ့မြင့်မြင့်သက်သေတွေရဲ့ထပ်ဆိုချက်တွေအရမီးရှို့ကြောင်ထင်ရှားခြင်းကြောင့်ဖမ်းဆီးတာဖြစ်တယ်လို့ဆိုပါတယ်မီးရှို့မှုလုဆောင်တဲ့၃ဦးအနက်၂ဦးကိုမီဇိုရန်ပြည်နယ်အိုက်ဇောမြို့မှာမတ်လ9ရက်နေ့ကဖမ်းဆီးခဲ့ပြီးတော့ကျန်တဲ့ဦးကိုတော့ဇိုခေါ်ထောရွာမှာမတ်လ17ရက်နေ့ကဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ထားပါတယ်ဖလန်းမြို့နယ်ထဲမှာပြည်သူ့အုပ်ချုပ်ရေးတွေကိုအကောင့်ထဲပေါ်ဆောင်ရွက်နေပါတယ်ရဲရွာမှာဖြည့်ရှင်လို့ရတဲ့အမှုတွေကိုရဲရွာမှာဖြည့်ရှင်ပြီးမရတဲ့အမှုတွေကိုတော့ CNO CNDF တရားစီရင်ရေးဌာနကစီရင်ပေးပါတယ်ဆိုပြီး CNDF ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်သူတို့သုံးဟာဖလန်းမြို့နေအိမ်လေးလုံးကိုမတ်လ9ရက်နေ့ည9နာရီအချိန်မှာဓာတ်ဆီနဲ့မီးရှို့ဖို့စူးစမ်းခဲ့ကြတယ်လို့ဆိုပါတယ်။ဒါအပြင်မတ်လ6ရက်နေ့မနက်10နာရီမှာလည်းဖလန်းရီလမ်းမကြီးပေါ်မှာလိုင်မွားကြီးရွာအနီးအိမ်တလုံးကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။မတ်လ6ရက်နေ့ည7နာရီခွဲအချိန်မှာဖြစ်ပွားခဲ့တဲ့ဖလန်းမြို့တလန်လိုရက်ကွက်လမ်းပေါင်းမှာရှိတဲ့နေအိမ်၃လုံးမီးလောင်မှုမှာလည်းသူတို့သုံးကိုတန်တရာတရခန့်ဖြစ်ထားရှိပြီးတော့စစ်ဆေးနေကဆက်လက်ဖော်ထုတ်သွားမယ်လို့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်။ဖလန်းမြို့နယ်အတွင်းပြည်သူလူထုရဲ့အုံအိမ်ပျက်စီးစေလိုမှုနဲ့ထိတ်လန့်တုန်လှုပ်စေဖို့အားထုတ်မှုတွေအတွက်သူတို့သုံးကိုပြစ်မှုထင်ရှားပါက CNO CNDF ကပြင်းပြင်းထန်ထန်အရေးယူသွားမှာဖြစ်တယ်လို့လဲဆိုထားပါတယ်ရှင်။ဆလဘီဖေဖိုင်လာအတွင်းတိုက်ပွဲတွေမှာစစ်ကောင်စီတပ်သား42ဦးသေဆုံးတယ်လို့ချင်းမျိုးသားအဖွဲ့ချုပ်ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်ဖလန်းမြို့နယ်နဲ့စကိုင်းတိုင်းကလေးမြို့နယ်တို့မှာ2022ခုနှစ်ဖေဖိုင်လာအတွင်းမှာဖြစ်ပွားတဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်သား42ဦးသေဆုံးခဲ့ပြီးတော့ထင်ရှားရရှိသူဟာအယောက်50ခန့်ရှိတယ်လို့ချင်းမျိုးသားအဖွဲ့ချုပ်ကမတ်လ13ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်နဲ့ချင်းမျိုးသားကကွေတပ်ဖွဲ့ CNDF တို့အကြားဖေဖိုင်လာအတွင်းတိုက်ပွဲပေါင်း5ကြိမ်ဖြစ်ပွားခဲ့ပြီးတော့အဲ့ဒီတိုက်ပွဲတွေမှာစစ်ကောင်စီတပ်သားတွေတေဆုံးခဲ့ခြင်းပဲဖြစ်ပါတယ်တိုက်ပွဲတွေအတွင်းမှာ CNDF ဘက်ကသူရဲကောင်တအူကြဆုံးခဲ့ပြီးတော့မိုင်းထောင်စင်မတော်တဆပောက်ကွဲမှုကြောင့်လည်းနောက်ထပ်တအူကြဆုံးခဲ့တယ်လို့ဖော်ပြထားပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဗိုလ်ထောင်မြို့နယ်45လက်မှနေတဲ့တက္ကသိုလ်ကျောင်းသား၄ဦးအဖမ်းဆီးခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းဗိုလ်ထောင်မြို့နယ်45လက်အပေါ်ဘလောက်ကတိုက်ခန်းတခန်းမှာနေထိုင်နေတဲ့လူငယ်၄ဦးဟာမတ်လ12ရက်နေ့ည10နာရီကျော်အချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့မွေးရောက်ဖမ်းဆီးတာကိုခံခဲ့ရပါတယ်။မနေ့ကည10နာရီဝန်းကျင်မှာ45လက်နဲ့ဗိုလ်ချုပ်လမ်းတောက်မှာအတန်ဖုံးပောက်ကွဲတံကြားပြီးတာနဲ့တပြိုင်နက်လမ်းထဲကိုအရွက်ဝက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအင်အားအလုံးရင်းနဲ့ဝင်ရောက်လာခဲ့တာဖြစ်ကြောင်းဒေသခံတွေကပြောပါတယ်။ဒါအပြင်မနေ့ကမနက်9နာရီဝန်းကျင်မှာလည်းဖမ်းဆီးခံလိုက်ရတဲ့တိုက်ခိုက်ရဲ့အနောက်ဘက်46လမ်းထဲကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကထပ်မံလာရောက်ပြီးတော့ရှာဖွေတာတွေလုပ်ခဲ့တယ်လို့သိရပါတယ်။အဲဒီလူငယ်၄ဦးဟာ45လမ်းထဲမှာပြောင်းရွှေ့နေထိုင်တာသိမကြသေးပဲနဲ့ပြစ်စီပို့ဆောင်တဲ့အလုပ်လုပ်သူတွေလို့လမ်းနေပြည်သူတွေကပြောပါတယ်။ဖမ်းဆီးခံရသူတွေဟာရန်ကုန်စီးပွားရေးတက္ကသိုလ်ကျောင်းသားကိုကျော်ထက်အောင်ကိုသက်အောင်မို့မုံရွာစီးပွားရေးတက္ကသိုလ်ကျောင်းသူဟာမတ်မိုးမြင့်စုနဲ့ရန်ကုန်အနောက်ပိုင်းတက္ကသိုလ်ကယူပဗေဒနောက်ဆုံးနှစ်ကျောင်းသားကိုမင်းခန့်ကျော်တို့ဖြစ်တယ်လို့သိရပါတယ်။အဲဒီလူငယ်တွေဟာဖမ်းဆီးခံရချိန်တုန်းကအရွက်တွေရဲ့ရိုက်နှက်စစ်ဆေးတာတွေခံခဲ့ရတာဟာလေစိုးရိမ်ရတဲ့အခြေအနေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်သူတို့နေထိုင်တဲ့တိုက်ခန်းအတွင်းကအိမ်သုံးပစ္စည်းတွေကအစအကုန်လုံးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကတင်ဆက်သွားတယ်လို့သိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မတူပီမြို့နယ်စင်တလန်ဒေသမှာနန်းစီတရားဝန်ထမ်းတွေအသွာအလာမလုပ်ဖို့ချင်းကာကွယ်ရေးတပ်မတူပီထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်မတူပီမြို့နယ်စင်တလန်ဒေသအတွင်းအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှုမလုပ်သူနန်းစီတရားဝန်ထမ်းတွေသွာလာနေထိုင်ခြင်းမပြုလုပ်ဖို့ချင်းကာကွယ်ရေးတပ်ဖွဲ့မတူပီတရင်နှစ်ကမတ်လ12ရက်နေ့မှာထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်ထဲမှာနေမြေတွင်းကာကွယ်ရေးတပ်ဖွဲ့ရဲ့ခွင့်ပြုချက်မရှိဘဲနဲ့အုပ်ချုပ်ရေးအဖွဲ့လက်နက်ကိုင်တပ်ဖွဲ့စီခြင်းစခန်းခြေကျခြင်းစစ်ရှောင်နေရဲ့ပြည်သူ
တွေရဲ့ရဲရွာအတွင်းကိုဝင်ထွက်သွားလာတဲခိုချင်းတွေခွင့်မပြုကြောင်းအချက်တွေထဲမှာလည်းပါရှိပါတယ်။ဒါပြင်စင်တလန်နယ်မြေအတွက်မှာငောင်းမိုင်းခွဲခြင်းအမဲလိုက်ခြင်းအရက်သေးစာနဲ့မူရစ်ဆေးဝါးတွေရောင်းဝယ်ခြင်းမပြုလုပ်ဖို့လည်းတားဆီးထားပါတယ်။စစ်ကောင်စီတပ်နဲ့ချင်းမျိုးသားတပ်မတော် CNA CDF မတူဘီပူးပေါင်းတပ်ဖွဲ့တို့ဟာမတ်လ23ရက်နေ့မှာမတင်မူမျိုးအနောက်ဘက်မှာရှိတဲ့ရွာတွေမှာတိုက်ပွဲဖြစ်ပွားလျက်ရှိကြောင်းသိရပြီးတော့တိုက်ပွဲအခြေအနေသေးစိတ်ကိုတော့မသိရသေးကြောင်းဒေသတွေအရင်းမြစ်တွေကပြောပါတယ်ရှင်။ညစီမာ TV ရဲ့ Match လ14ရက်နေ့မနက်10:00နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတော့ပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။